တော့ကျွန်တော်တို့အဲ့ဒါကိုဗစ်ကြာမှာတချို့ဟာတွေဆိုရင်ကျွန်တော်အခက်အခဲကြီးကြားမှာရိုက်ခဲ့ရတယ်ပေါ့နော်အပြေးလွှားရိုက်ခဲ့ရတယ်ပြီးတော့ season 2ကတော့တည်ကြတယ် season 1တန်းအများကြီးကောင်းတယ်ဇလန်ဆက်ကွက်ကစားဒီ season 2မှာပါတဲ့ဒီခက်ခဲနေတဲ့ပုံစံတွေပို့ပြီးတော့စိတ်ဝင်စားဖို့ကောင်းပါမှာပြီးတော့လည်းဒီက main actor ရဲ့ action scene တွေ fight scene လေးတွေလည်းပါတယ်ပေါ့နော်အဲ့ဒါလေးတွေကလည်းကျွန်တော်ခက်ခက်ခဲခဲကိုရိုက်ခဲ့ရတဲ့ scene တွေဖြစ်ပါတယ်တွေ့ရမယ်ဘယ်လိုရောအသစ်စစ်တွေနဲ့တွေ့မြင်ရပေါ်ရှိမလဲဒါလေးလည်းပြောပြပါအောင်ကိုအခုတော့ကျွန်တော်တို့ plan နေလောက်ထားတာတော့ဒီ January ကတော့စုံနေပြဟုတ်အချစ်ကားလေးလည်းရှိတယ်ဟုတ်အဲ့လိုမျိုး against ကားလေးလည်းရှိတယ်ပြီးတော့အရန် thriller စံနဲ့စကားမျိုးပေါ့နော်အဲ့လိုမျိုးကျွန်တော်နည်းနည်း psycho ဘက်ကိုသွားမဲ့ဇလန်းမျိုးလေးတွေပေါ့နော်အဲဒီသူကြီးကြီးဖြစ်မဲ့ဟာမျိုးလေးတွေပြီးတော့တချို့ဟာတွေဆိုနည်းနည်း comic ဆန်တဲ့ဟာမျိုးလေးတွေဘယ်လိုပြောရမလဲစိတ်ကူးရင်ဆန်တဲ့စိတ်ကစားဆန်တဲ့ကားမျိုးတွေပေါ့နော်အဲလိုမျိုးမတူညီတဲ့ဟာမျိုးလေးပေါ့လေအဲ့ဒါတွေကိုပရိသတ်ကိုခြားပြောက်လို့ရှိပါခင်ဗျဟုတ်ဒီ2021မှာပထမဆုံးပရိသတ်နဲ့ထိတွေ့မဲ့ဇလန်းတွေကလိပ်ပြစီစဉ်သူများဖြစ်နေမလားအဲ့ဒါလေးလည်းပြောပြပါအောင်ကိုဟုတ်တယ်ဒီတလာပိုင်း28ရက်နေ့မှာဒါ Cannibal Challenge Channel မှာရှင်းရှင်းနိုင်မှာစတင်ထုတ်လင်းပြသမယ်လိပ်ပြရာ season 2ပဲဖြစ်ပါတယ်အဲ season 2လေးကလည်းအမတ်တရားကဘာဖြစ်သွားလဲဆိုကျွန်တော်တို့အဲ့ဒါ covid ကြောင့်အဲ့ဒီမှာတချို့ဟာတွေဆိုရင်ကျွန်တော်အခက်အခဲကြီးကြားမှာရိုက်ခဲ့ရတယ်ပေါ့နော်အပြေးလွှားရိုက်ခဲ့ရတယ်ပြီးတော့ဟိုလူအကန့်အသတ်နဲ့ပဲကျွန်တော်တို့တေချာစနေကြောကို mark စေတက်ပြီးတော့ဟိုလုံလုံကျုံကျုံနဲ့ပေါ့နော်အဲ့လိုမျိုးရိုက်ခဲ့ရဘယ်ရင်ကလို့တွလက်ပေါ့ပါပြီးတော့ရိုက်လို့တော့မရဘူးပေါ့လေဆိုတော့အချိန်တခုအတွင်းမှာကျွန်တော်တို့ပြီးဒီအလုပ်တခုကိုကျွန်တော်ကတာဝန်ယူထားတဲ့တာဝန်ယူပြီးတော့ရိုက်ကူးရေးလုပ်နေရဖြစ်တဲ့အတွက်ဘာအခက်အခဲပဲဖြစ်ဖြစ်ကျွန်တော်တို့ဒီကြားထဲမှာကောင်းကောင်းကြိုက်တွေ့ပြီးတော့ရိုက်ခဲ့ရတာပေါ့နော်ဆိုတော့ဒါတော့တကယ်လုံးဝအမှတ်တရပါပဲဟိုအစပိုင်းတော့ကျင်းသားမရတာနည်းနည်းရှိတာပေါ့လေဒါပေမဲ့ဖြည်းဖြည်းနဲ့တော့used to ဖြစ်သွားတာဖြစ်သွားတော့shooting မှာလည်းအဲ့လိုဟိုနောက်ထပ် new normal style တခုဖြစ်သွားတော့director လေးကျင်းသားရသွားတယ်ထင်ပါတယ်ဆိုတော့ကျွန်တော်တို့လည်းလို့ရတော့အဆင်ပြေပါတယ်အခု season 2ကတော့ဒါပြည့် season 1ထက်အများကြီးကောင်းအောင်ကျွန်တော်စူးစမ်းပြီးတော့လုပ်ထားပါတယ်ခင်ဗျာမတူညီတဲ့အခြေအနေတခုမှကျွန်တော်တို့စူးစမ်းကြရအောင်ဆိုတကယ်ပို့ပြီးတော့အမှတ်တရဖြစ်ပါတယ်ပြီးတော့တရုပ်ဆောင်နေချင်းချင်းလဲပို့ပြီးတော့စီးလုံးနဲ့ခံစားမှုတခုခံစားရတယ်လေအကောင်လုံးကလည်းကိုတောင်းဝန်ကိုအပြည့်ဝယူပြီးတော့ရိုက်ကြရတာပေါ့နော်ဥပမာကျွန်တော်တို့အရင်တုန်းကလူသိရမလားတစ်ခေါက်မှလိုက်ထည့်ရိုက်လိုက်တစ်ခေါက်မှထည့်ရိုက်လိုက်ကအဆင်ပြေတယ်ဆိုပေမဲ့လည်းဒီကိုဗစ်အချိန်မှာကျတော့ကျွန်တော်တို့ကလုံးဝအမားနေအောင်ကျွန်တော်တို့ယူပြီးတော့ကိုတောင်ဝန်ကိုပြင်ဆင်ရတာမျိုးပေါ့နော်ကိုတောင်ဝန်ကိုယူပြီးတော့ dialogue ချက်တဲ့အပိုင်းတွေတချို့တွင်ကြိုးပြီးတော့ပြင်ဆင်လို့ရတဲ့အမှန်နဲ့မြတ်အကုန်လုံးကြိုတင်ပြင်ဆင်ပြီးတော့ကျွန်တော်တို့ကိုတောင်ဝန်ကိုပြေးဝယူပြီးတော့အကောင်းဆုံးကြိုးစားခဲ့ရတာဆိုတော့အကုန်လုံးကပို့ပြီးတော့ရတယ်လို့ထင်တယ်အလုံးလို့ရလဲဘာဖြစ်တော့ကျင်းသားရလာတာပေါ့ဟုတ်โอเคကျွန်တော်တို့ season 1တုန်းကတော့ Asia Academy Creative Award မှာဒါ၄ဆုရခဲ့ရပေါ့เนาะဆိုတော့အရင်လည်းဝမ်းသာတယ်အရင်လည်းကံကောင်းတယ်လို့ခံစားရပါတယ် season 2ကတော့တေးကြတယ် season 1တန်းအများကြီးကောင်းတယ်ဇလန်းဆက်ကွက်ကစားသူ့ရဲ့ချိတ်ဆက်ထားတာတွေကအရှိတ်အတက်ဒီကျွန်တော်တို့ကဒီ crime action thriller ပုံစံကဒါဒီကျွန်တော် Canon Plus မှာကျွန်တော်ရိုက်ကူးတဲ့ပုံစံကကျွန်တော် episode တစ်ခုတိုင်းမှာကျွန်တော်အမှုတစ်ခုချင်းစီကိုပဲကျွန်တော်တို့ကရိုက်ကူးတင်ဆက်သွားတာဖြစ်တယ်အဲဒီတော့အခု season 2မှာလည်းအမှုတိုင်းအမှုကိန်းတွေပါအောင်ပေါ့နော် crime တွေပါအောင်ဆိုတော့အဲ crime တွေမှာဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းမဲ့ဇလန်းဇက်ကွက်တွေပါမလဲဆိုတာပရိသတ်တွေကိုစောင့်မြေကြည့်ရှုအားပေးစေချင်ပါတယ်တေချာရာတို့အရှိရပုံစံတွေတက်ကိုအခုဒီ season 2မှာပါတဲ့ဒီခက်ခဲနေနေတဲ့ပုံစံတွေကပို့ပြီးတော့စိတ်ဝင်စားဖို့ကောင်းမှာပါပြီးတော့လည်းဒီကိ main actor ရဲ့action scene if i seen lady လည်းပါတယ်ပေါ့နော်အဲ့ဒါလေးကြီးကလည်းကျွန်တော်ခက်ခက်ခဲကိုဟိုရိုက်ခဲ့ရတဲ့ scene တွေဖြစ်ပါတယ်ဆိုတော့အဲ့ဒါလေးကြီးလည်းကြည့်ရှုအားပေးနေချင်ပါတယ်ခင်ဗျာဟုတ်ဒီထဲမှာကျွန်တော်ရဲ့ character အနေနဲ့ကတော့ရှေ့က season 1ထက်ကိုနည်းနည်း comedy ဘက်ကိုနည်းနည်းလေးပါတဲ့ sense လေးပါတယ်ပေါ့နော်ဆိုတော့ကျွန်တော်သူ့ကို character က season 1မှာတော့အလိုမျိုးသူ့ရဲ့ဟာသညံပေါ့နော်ဟာသညံတိတ်မရှိပေါ့နော်အဲ့မဲ့ season 2မှာကျတော့အဲ့လိုမျိုးလေးနည်းနည်းလေးထည့်ထားရပါတော့။ဆိုတော့အဲ့လေးကလည်းသူ့ရဲ့ဒီ character ရဲ့ထူးခြားတဲ့အဲမျက်နှာပြင်နောက်တစ်ခုပေါ့အဲ့လိုမျိုး
COVID-19 ma chong la re khak khe ri phi chu tong bi ba khnya